ရွေးစည်းကောက်ပွဲမှာဘယ်သူသမရဖြစ်မလဲဆိုတော့ဆုံးဖြတ်ပြီးမဲ့ပြီးနယ်နှစ်ခုရှိပါတယ်။အဲ့ဒီပြီးနယ်နှစ်ခုကတော့ Pennsylvania နဲ့ Georgia နဲ့ဖြစ်ပါတယ်။တစ်ချက်ရှိတာကအဲ့ပြီးနယ်နှစ်ခုမှာ Trump နိုင်လို့ရှိရင်တော့သမရဖြစ်ပေမဲ့ Harris နိုင်လို့ရှိရင်လည်းသမရဖြစ်ဖို့မတိကျသေးဘူးဖြစ်ပါတယ်။နှစ်ဖက်ပါတီတွေရဲ့သက်ဆိုင်တဲ့ပြီးနယ်ရဲ့မဲတွေကိုရည်တွက်ပြီးတလောက်မှာ290ဘုတ်ပြည့်တဲ့လူကနိုင်မှာဖြစ်ပါလေ။ဒေါ်လာစဲထရန့်က290ပြည့်ဖို့အတွက်35ဘုတ်လိုပြီးတော့ဟဲရစ်က290ပြည့်ဖို့39ဘုတ်ယူလွန်ရအောင်တွေ့ရပါလေ။ဒါကြောင့်ဂျော်ဂျီယာနဲ့ဗင်နီဇွဲလားမှာနှစ်ခုလုံးထရန့်နိုင်လို့ရှိရင်တော့ဘုတ်ပြည့်ပြီးနိုင်တော့မှာဖြစ်ပါလေ။ဒါလို့ဟဲရစ်ကဒီနယ်နှစ်ခုလုံးရရင်တော့290ပြည့်ဖို့လိုနေမှာဖြစ်ပါလေ။ဒါမဲ့ Harris ကအနည်းဆုံး Venezuela နဲ့ Georgia မှာတစ်ခုမှအနိုင်ရရှိပြီးတော့နောက်ကြံနေနေတာမှာအနိုင်ရရင်လည်းသူဟာသမ္မတဖြစ်သွားနိုင်ပါလေ။နောက်ထပ်အရေးကြီးတဲ့ပြည်နယ်က North Carolina ဖြစ်ပါတယ်။2016နဲ့2020မှာ Trump ကရရှိခဲ့ပြီးမဲ့ယခုအချိန်မှာ Democrat ဖက် Harris ဖက်မပြောင်းသာဘူးလို့မပြောနိုင်ပါဘူး။ဒီအတွက်ကြောင့်နှစ်ယောက်လုံးကအကြီးကျယ်မဲဆွဲနေကြပါလိမ့်မယ်။နောက်ထပ်စိတ်ဝင်စားတဲ့ဆရာကောင်းတဲ့ပြည်နယ်တခုကတော့ Nevada ဖြစ်ပါတယ် Las Vegas ကစီးပွားရေးမြို့ရှိတဲ့ပြည်နယ်ဖြစ်ပါတယ်2016နဲ့2020မှာ Biden ကရရှိဖြစ်ပေမဲ့အခုချိန်မှာ Biden အစိုးရကိုမကြိုက်တဲ့အတွက်ကြောင့် Trump က Harris ကိုအခွင့်လုံးဝမကောက်ဘူး Tax Free ဆိုပြီးတော့မဲဆွဲနေကြတာဖြစ်ပါတယ်နောက်ထပ်အဆုံးဖြတ်ပြည်နယ်နဲ့ပြည်နယ်၃ခုကတော့ Michigan, Arizona, Wisconsin တို့ဖြစ်ပါတယ်ဒီပြည်နယ်ခုနှစ်ခုကိုရတဲ့ဘုတ်ပေါ်မူနေပြီးတော့အမေရိကန်သမ္မတဘယ်လိုလဲဆိုတာဖြစ်လာမှာဖြစ်ပါတယ်။စောင့်ကြည့်ကြပါစို့ခင်ဗျာ။